ရင်းကျမလူကြီးမိပါတွေကိုအကောင်းဆုံးဆိုတာနဲ့ပဲကတော့ချင်တယ်။ကိုအကျိုက်ဆုံးမခွန်းလာကော်ဖီကျမတော့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ချင်းစီရထုတ်ထားတဲ့ထူးခြားရတာမခွန်းလာကော်ဖီလေးနဲ့ဒီသတင်းကျမကတော့ဖို့ရွေးချယ်လိုက်ပြီလေ။ချမ်းပြည်နယ်မြောက်ပိုင်းလာရှုမြို့ပေါ်ကမဲယုံတွေမှာမဲစတင်ရေတွက်နေစေဖြစ်ပါတယ်။ကျမရေးနဲ့အညီညွှန်ကြားချက်တွေအတိုင်းဆောင်ရွက်ရတာဖြစ်လို့ဆန္ဒမဲပေးဖို့ရာနဲ့ရှိတဲ့ပြည်သူတွေဟာညနေမဲယုံပိတ်ချိန်အထိမဲပေးဖို့စောင့်ဆိုင်းနေကြရတာပါ။အခုည၈နာရီမှာသိရှိရတဲ့ရလက်ကတော့လာရှုမြို့ရက်ကွက်နှစ်မှာရှိတဲ့အောင်မြတ်တာမဲယုံမှာပြည်သူ့လွတ်တော်မဲပုံရေတွက်ရမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကမဲ600ကျော်နဲ့ဦးဆောင်နေတာကိုတွေ့ခဲ့ရပါတယ်။ဒီတော့အသေးစိတ်တော့မသိရသေးပေမဲ့ဒီမဲအရေးအတွက်မှာတာလီချစ်တဲ့အနေထားမှာတော့ဒီ NLD ကနေဦးဆောင်နေပြီးတော့ဒုတိယကတော့ဒီ USDB ကနေပြီးတော့ဒုတိယလိုက်နေပါတယ်ခင်ဗျာ။လာရှိုမျိုးပေါ်မှာတိကျတဲ့ရလက်အဖြစ်ထွက်မလာသေးပေမဲ့လာရှိုမျိုးကနေရှင်ပြိုင်တဲ့နိုင်ငံရေးပါတီ၁၀ခုတည်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDB ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ SNLD အဆိုပါပါတီ၃ခုကရှင်ပြိုင်မှုပြင်းထန်နေတယ်လို့သိရပါဗျ။အချို့မဲယုံတွေမှာမဲယုံပိတ်ချိန်အထိမဲလာပေးသူတွေများနေပြီးတပ်ဆိုင်ရာမဲယုံတာဝန်ရှိသူတွေကခွင့်ပြုပေးတာကိုသဘောမကျဘူးလို့မဲယုံလေလာစောင့်ကြည့်သူနန်းခင်ရွှေကပြောပါဗျ။တို့ပေါ့နော်တချို့မဲယုံတွေမှာဟိုမဲယုံပိတ်ချိန်၄နိုင်နောက်ပိုင်းတော့မှမဲပေးမဲ့လူတွေကတပုံတစ်ခေါင်းရောက်လာတယ်ဒါပေမဲ့မဲယုံပြဝင်အပြင်မှာလဲတို့ကခွင့်ပြုထားဆိုကျမတို့ကအဲ့ဒါကတော့ဟိုတိတ်တဘောမတွေ့ဘူးပေါ့နော်အဲ့လိုမျိုးလေးတွေတော့မြင်တွေ့ခဲ့ရပါတယ်လာရှုမျိုးပေါ်ရက်ကွက်မဲယုံအချို့မှာဆန္ဒမဲပေးခွင့်ရှိသူရဲ့၃ပုံ၂ပုံသာဆန္ဒမဲလာရောက်ပေးခဲ့ကြတယ်လို့သိရပါတယ်လာရှုမြို့နယ်အတွင်းကနေမဲဆန္ဒနယ်ပြင်ပရောက်တပ်မတော်သားတွေနဲ့မိသားစုဝင်တွေအချုပ်ကျနေသူတွေကျောင်းသားတွေရဲ့ကြိုတင်မဲပေါင်း1000ကျော်ကိုလည်းမြို့တော်ခန့်မှန်မှာရေတွက်နေစေဖြစ်ပါတယ်ရှင်